မင်္ဂလာပါသူစာ reading channel ကနေကြိုဆိုပါရစေ။စာရေးဆရာမမိုမိုအင်ညာရေးသားထားသောမတ်တုတ္တမစာရီအပိုင်း6ကိုဆက်လက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။အမေကတော့ဗုဒ္ဓဘာသာပါပဲ။မိယိုးဖလာဗုဒ္ဓဘာသာပေါ့။ဘာကိုမှလေးလေးနက်နက်မရှိလာဘူး။ပပာနဲ့ရမကို့ဘာသာတရားကိုလေးစားရကောင်းမှန်သိတာ။ပပာတို့ဘက်ကတော့ဘာသာရေးစိတ်သက်သေပြင်းထန်တဲ့အိန္ဒိယတိုင်းသားတွေပဲ။အမေနဲ့လည်းလုံးဝသဘောမတူဘူးနောက်ဆုံးခွဲမရလို့ယူကြတော့အမေကိုသူတို့ဘာသာဘက်ကိုးပြောင်းခိုင်းတယ်အမေကလည်းခပ်ပော့ပော့ပဲကူးလိုက်တယ်အမေအမျိုးတွေကတိတ်ဆိတ်ဆိုးတာပေါ့မမလာကလေးတန်အေးအေးလေးဖြင့်ပြောနေသည်မမလာသည်မြည်သည့်အရာမစိုးအေးချမ်းစွာဖြစ်ရှင်းတတ်သည်မတုဒ္ဓမစာတွေကသူ့အကြောင်းတွေစိုးလာကြည့်ဆိုတော့မမလာကပြုံးသည်အမေဟာဘာသာခြားသတင်းတွေကြားမှာအညိုညင်ခံပြီးနေခဲ့တယ်မတုဒ္ဓမစာရီရဲ့ယောက်ျားကိုဖျားလို့ကိုးကွယ်ခဲ့တယ်ဒါပေမဲ့အမေဘယ်တော့မှမျက်နှာမရဘူးအမအရွယ်ရောက်တဲ့အထိအမေမျက်နှာသာပေးခံရတာတခါမှမမြင်ဘူးမမလာပြောသမျှကိုမတုဒ္ဓမစာရီကငြိမ်သက်စွာပဲနားထောင်နေလိုက်သည်ကျောင်းဤဘေးမှတိတ်ရိတ်အောင်မှအေးဆေးစွာထိုင်နေမိသည်အလှအတွက်တင်ကြစင်ကြရွှေ့ကြပြောင်းကြနှစ်မှုတိလရှယ်အလုံးအလုံများနေကြသည်မတုဒ္ဓမစာရီတယောက်သာရှင်လန်းတက်ကြွခြင်းမရှိငင်းငင်းငိုင်ငိုင်ဖြစ်နေသည်ဒီအဖြစ်ကိုမြင်ရသဖြင့်မမလာပဝဲမကြနိုင်ငိမ့်ချန်သည့်အရေးအောက်မှာမပျော်ပိုက်နိုင်သည့်ကိုသူ့အံ့ဩမိသည်သူ့အဖို့တော့လောကဝတ်စည်းရဲ့မှာလွတ်အောင်ညီမြယုံထွက်ခဲ့ရသည့်ကိုသိစေခြင်းလှသည်မမလာကအေးမလောက်အဲမလောက်ဖြစ်နေသောမတုဒ္ဓမစာရီနံပေးမှာသူ့စကားကိုသူ့ဆက်ရသည်ဆွေမျိုးမိဘတွေဝိုင်းအပယ်ခံရတဲ့အမေဟာစိတ်တိတ်ဆင်းရဲရတယ်ဝက်ပဲပေါ့ဘာသာတရားဆိုတာကိုယုံကြည်ရာကိုကိုးကွယ်ကြစမင်းမျိုးပပကိုလည်းအပြစ်မတင်ပါဘူးဒါပေမဲ့အမေဒုက္ခကတော့ကြီးပါတယ်အမေဟာသူ့ဆွေမျိုးမိဘတွေတေလို့တောင်မသွားနိုင်ခဲ့ဘူးသူ့ကိုအားလုံးကဝိုင်းပယ်ထားခဲ့ကြတယ်ဒီကလေးကဘဝရဲ့ဒုက္ခကိုမမလာကမြင်တယ်အမေဟာလူတယောက်အပေါ်မှာတက်မက်ဆွဲလန်းပြီးလို့ဒုက္ခအားလုံးကိုရင်ဆိုင်ရတယ်ဘဝဆိုတာတက်မက်လေးလေးစင်းရဲလေးလေးမဟုတ်လားမတုဒ္ဓမစာရီလှုပ်ရှားလာသည်အိုးမမလာကလည်းသူအဲ့ဒီလူကိုယူလို့သာစင်းရဲတာတခြားလူယူရင်ဒီလိုပဲဖြစ်မလဲပက်ခနဲပြန်ပြောလိုက်မိသည်မမလာပြောသည်တက်မက်ဆွဲလန်းခြင်းဤဒုက္ခဆိုသည်ကိုလည်းသူမမြင်ပေဘာဆိုသလဲဟုတွေးနေသည်အပေါ်ရန်တွေးရင်တော့ဒီလိုပဲထင်မှာပေါ့မသူရဲ့တကယ်တော့ဘာကိုပဲဆွဲလန်းဆွဲလန်းဆွဲလန်းမှုရဲ့ဒုက္ခကိုသူခံရမှာပဲတခြားလူယူတော့ကောတခြားလူကိုယူမိခြင်းရဲ့ဒုက္ခကိုသူခံရမှာပေါ့မဟုတ်ဘူးလားတေးတေးချာချာတွေးကြည့်လေတခြားဒုက္ခကိုသူခံရမှာပေါ့အိုးမတုဒ္ဓမစာရီဘာပြောရမည်မသိသေးအမေမျက်နှာကိုကွက်ခနဲ့မြင်အောင်မိသည်ဟုတ်တယ်ဟုတ်တယ်အမေလည်းအဖေကိုယူမိလို့ဒုက္ခရောက်ဘူးတဲ့ပြီးတော့အိုးလေးကိုယူလို့ခုသူဒုက္ခရောက်နေပြန်ပြီလေဒါပေမဲ့မမလာမမလာကသူ့ကိုစိတ်အားထက်သန်စွာကြည့်နေသည်သူပြောသည့်စကားတွေကိုစိတ်ဝင်စားဖို့ရသည့်အတွက်မတုဒ္ဓမစာရီကိုကျေးဇူးတင်ရသေးသည်လောကမှာချမ်းသာစည်းစိမ်ကိုရနေတဲ့သူတွေတပုံကြီးမဟုတ်လားဟုတ်တာပေါ့မတူရဲ့ဒါပေမဲ့အဲ့ဒီချမ်းသာခြင်းကရောမြဲလို့လားကွယ်တို့ရဲ့ចောင်းအမကြီးကိုပဲကြည့်လေဘယ်လောက်ချမ်းသာတယ်လဲဒါပေမဲ့ခုចောင်းတကာကြီးကဆုံးသွားတော့သူ့မှာပိယေဟိဝိပယောကဒုက္ခဆိုတာကိုခံစားနေရပြီဒါကတော့လူတိုင်းမော်အမရာမတူဓမ္မစာရီကသိမကျင်နဲ့ခြင်းသည်အင်းလေလူတိုင်းလူတိုင်းဒုက္ခနဲ့မကင်းနိုင်ကြတာမို့ဖခင်ကနိဗ္ဗာန်ရောက်ကြောင်းတရားကိုအားထုတ်ဖို့လမ်းပြခဲ့တာပေါ့မတုဒ္ဓမစာရီကငြိမ်သက်နေသည်
သူမှာတော့နိဗ္ဗာန်ရောက်ကြောင်းတရားကိုအားထုတ်ဖို့ပါရမီရင့်တန်ခြင်းမရှိသေးပေ။အော်ဒါနဲ့မမလားတိလရှင်ဝတ်တဲ့အကြောင်းကိုပြောစမ်းပါအောင်။မတုရမစာရီပုံမစိတ်ဝင်စားလာတာမြင်ရတော့မမလားအားတက်သွားသည်။မမလားကိုမွေးတော့အမေတို့မှပြဿနာဖြစ်တယ်လေ။အမေကသူကိုယ်တိုင်ကယောက်ျားကိုချစ်လို့ဘာသာကိုစွန့်ခဲ့ပေမဲ့သမီးကိုကြတော့ဗုဒ္ဓဘာသာပဲဖြစ်စေခြင်းနဲ့ဒီတော့အဖေနဲ့ပြဿနာဖြစ်တာပေါ့အမေကဒီတခါတော့အလျှော့မပေးတော့ဘူးလေပပါတို့ဘက်ကလည်းခါခါတီးတီးပဲနောက်ဆုံးတော့အမေကမမလာကိုသူ့ဆွေမျိုးတွေစီခိုးပို့လိုက်တယ်မမလာဤမျက်နှာသည်ညှိုးရိပ်တန်းလာသည်ဒီတော့ဘာဖြစ်တယ်လဲမမလာရဲ့မတုဒ္ဓမစာတွေကစိတ်စောစွာမေးလိုက်ဤမမလာရဲ့ဂျီော်တယောက်ကဆရာကြီးဖျားတို့ရဲ့တက္ကမတူပဲမမလာကိုဘာသာတရားနဲ့ထိတွေ့အောင်ဆိုပြီးចောင်းကိုခေါ်လာတယ်မမလာចောင်းကိုရောက်တော့ចောင်းကြီးကလည်းခုလိုတိုက်ចောင်းကြီးဘယ်ဟုတ်အောင်မလဲကွယ်ခြုံတွေနှွယ်တွေနဲ့တီတွေကျွတ်တွေနဲ့ခုလိုရေတင်ဆက်တွေဘာတွေမရှိသေးဘူးကံရေကိုစင့်ခက်ရတယ်ចောင်းကလည်းတဲတာပါအဲ့ဒီမှာဆင်းရဲဒုက္ခခံပြီးဆရာကြီးဖျားကတိလရှင်တွေကိုပြုစုပြိုးထောင်နေတာအမလည်းပါရမီကြောင့်ပဲထင်ပါရဲ့တိလရှင်လေးတွေအားကြပြီးဂျီတော်ကိုတိလရှင်ဝတ်ဖို့ပူဇော်ရတာပဲမတုဒ္ဓမစာရီအံ့ဩနေသည်ဒီကြောင်းတက်ကြီးမှာမမှလာလို့ပဲမိမိသဘောအရတိလရှင်ဘဝတို့အတင်းကူးပြောင်းလာသူငယ်ပြူတွေများစွာရှိသည်ပါရမီဟုပဲပြောပြောတတ္တိဟုပဲဆိုဆိုမတုဒ္ဓမစာရီကတော့အံ့ဩမေ၏မိမိတို့ကတော့အင်းလေမိမိတဘောအရာဝတ်ခဲ့တာပါပဲသို့တော့သူတို့လခိုင်မာငြင်းမြန်ခြင်းမရှိခဲ့ဒီမှာဘာကြောင့်ပါလဲမမလာကအာတတယောဆက်ပြောနေသည်ပပါကလေမမလာကိုအတင်းလိုက်ရှာတာပေါ့အမေကလည်းပြောမပြဘူးမမလာပါပါမသိအောင်ပုံနေရသေးတယ်နောက်တော့ပါပါနဲ့အမေလည်းကြွဲရောမမလာလည်းတိလရှင်အပြေးဝတ်လိုက်တယ်ဘာသာတရားတိုင်းမှာသူ့ဟာနဲ့သူအစုံအမတရားတော်တွေရှိတယ်ဆိုတာမမလာသိပါတယ်ဒါပေမဲ့ဗုဒ္ဓဘာသာတရားတော်ရဲ့တိမ်မွေ့နဲ့နည်းမှုကိုကြားလေကြားလေနှစ်သက်မျက်နှိုးလေးပဲမမလာတိလရှင်ဝတ်တာဘလောက်ကြာပြီလဲမတုဒ္ဓမစာတွေကမပွင့်တပွင့်မေးသည်ဆယ်နှစ်နှစ်သမီးကဝတ်တာရှစ်နှစ်ရှိပြီလေမတုဒ္ဓမစာတွေငေးနေသည်ဘလောက်ကြာကြာနေမှလဲဟင်ခုချိန်ထိတော့မမလာလူဝတ်ကြောင်လဲဖို့စိတ်မကူပါဘူးညီမရဲ့သာသနာပေါင်မှာအနေကြတော့လူတွေနဲ့လဲအံကွင်းဝင်ကြနေတတ်တော့မယ်မဟုတ်ဘူးမမလာဒီဘဝမှာပျော်တယ်နောက်ဆုံးအကြီးတန်းအောင်ရင်လဲဒီကျောင်းကြီးမှာစာချတန်းမှာဝင်လို့မယ်ဒါမှမဟုတ်လဲအမေမွေးစာတွေပြန်ပြီးမိဘမဲ့ကလေးတွေကိုစာသင်ရင်ကျောင်းဖွင့်မယ်ကွယ်အမေဂျေစုကိုဒီနည်းနဲ့ပဲဆက်ရမှာပဲမမလာကတည်ငြိမ်စွာပြောသည်အော်မတုရမစာရီမှာတော့တခြားပုံကိုယ်တွေလိုဘာကြောင့်များမတည်ငြိမ်နိုင်ပါလဲလက်တပတ်ကအဖြစ်လဲဖုံးကြီးရဟန်းတွေလိုရွှင်ချင်းပေါ်များချင်းမရှိအရက်တကာမှာအညိုညင်ခံကတစားစားအလှခံပြီးစင်စင်ရဲရဲနေထိုင်စားတော့ရသည့်တိလရှင်ဘဝဒီလိုဘဝမျိုးမှာယုံကြည်ချက်ပြင်းစွာနေနိုင်သည်ဆိုသည်မှာသူတို့ပြောသလိုပါရမီထူးလို့သာပဲဖြစ်ရမည်မမလာမမလာရဲ့အမေကခုဗမာလဲရင်မမလာဤမျက်လုံးများမုံမှိုင်းနေတော့လေပူဆွေးခြင်းကိုမပြတော့လွန်ခဲ့တဲ့နှစ်နှစ်လောက်ကအမေဆုံးသွားတယ်သမီးကိုစိတ်ချသွားပြီလေအော်မတုဒ္ဓမစာရီရဲ့အမေကရောမမလာရဲ့အမေလိုပဲသမီးကိုသာသနာရိတ်မှာစိတ်ချလက်ချထားနိုင်ခဲ့မှာလားအိုးမဖြစ်ဘူးမဖြစ်ဘူးအမေလည်းမသိရဘူးမတုဒ္ဓမစာရီလည်းအမေကိုဘလို့နေနေပြစ်ထားပြီးတယောက်တည်းရုံးမထွက်နိုင်ဘူးမမလာရဲ့အမေဟာသမီးကိုတီလရှင်ဘဝပို့ပြီးသူ့ခင်မွဆွေမျိုးရဲ့အညိုညင်ခံပြီးတည်သွားရသလားမှမသိတာမတုဒ္ဓမစာရီရဲ့အတွေးများကို
တရားလျင်ဖြင့်တရားဟောကောင်းသည့်မမလာတရားယဉ်ကျိုးလိမ့်မည်လားမသိမတုဒ္ဓမစာရိကတော့အလင်းရောင်ကိုကောင်းစွာမြင်နိုင်စွမ်းမရှိသေးသူတိလရှင်ဘုရားရောက်ခဲ့ရသည့်အဖြစ်ကိုပြန်တွေးလိုက်တော့လေအများတကားလိုရေရာပြတ်သားခြင်းမရှိသေးကိုတွေ့မြင်ရလေသည်ဟဲ့ဘက်နဲ့ဖြစ်ရပြန်တယ်လဲတိတ်ညရဲ့အထိတ်တလန့်ရှိလိုက်တာတိတ်ညဤနှစ်ဖူးမှာချွေတီတီကြနေသည်လူကလည်းမောဟိုင်နေသည်မျက်လုံးများကတော့ဒေါသအကိုးအငွေဖြင့်ဟုံးဟုံးတောက်ကအန်ကိုလည်းကြိတ်ထားလိုက်သည်သည်လယ်ထဲမှာရက်ဖြစ်လာတဲ့ជីကြီးရဲ့တိတ်ညနှစ်ရွယ်သူမထွေးစိန်ကပြောသည်တိတ်ညကိုအတင်းဆွဲလွဲကခေါ်လာပုံရသည်မထွေးစိန်လည်းမောဟိုင်နေသည်ကဲကဲထိုင်ကြပါအောင်ထိုင်ကြပါအောင်ဘက်နဲ့ဘလို့ဖြစ်လာရတာလဲငါကိုလည်းပြောစမ်းပါအောင်ဟဲ့မထွေးစိန်နှုတ်ဆွနေသည်ဒီလိုပဲဖြစ်ရမည်တိမ်းမြတို့ဖြစ်ပြီဟေဆိုလျင်လဲကြော်မကောင်းကြားမကောင်းကြီးပဲမဟုတ်လားမပြောချင်ပါဘူးជីကြီးရဲ့အနောက်ဘက်ကခတ်ဆွာဆွာညီအမမတ်တက်မမြင့်တို့နဲ့ဖြစ်တာသူဖြစ်ထမိန်အောင်ကျွရောဖြစ်ရမယ်ဖြစ်ရမယ်ကြီးရွှေမောင်ကရင်ပတ်ကိုဖိ၍ပြောသည်သူတေကိုတေပေါ့အေးညီကဘာလို့ဆွဲရလဲအကုန်တေသွားလဲအေးတော့အေးသေးတိမ်းမြကထွေးစိန်ဘက်ကိုလှည့်ကအခဲမချေဟန်ဖြင့်ပြောလိုက်သေးသည်ဟဲ့ဟဲ့တိမ်းမြဘာကြောင့်များဒီလောက်တဲကြီးမဲကြီးဖြစ်နေရတာလဲမိန်းကလေးတမဲအေးထွေးစိန်ကကြီးရွှေမောင်ကိုအသာလေးမျက်စိမှိတ်ပြသည်ဒီကလေးကတိလိုက်သည်တိမ်းမြကိုသူတို့မခံချင်အောင်ကြောကြဆိုကြပြန်ပြီးထင်သည်ကျုပ်ကအိမ်ကိုပြန်ပြီးဟိုနှစ်ယောက်ကိုလက်ညှိုးငေါငေါထိုးပြီးမေးပစ်ချင်တာတိလားထွေးစိန်ကဒီအတင်းခေါ်လာတယ်အခြေအနေကိုကြီးရွှေမုံရိမ့်မိလိုက်သည်ညီကလည်းအေးသူများတကပြောတိုင်းကို့အမေကိုပြန်ပြီးရန်လုပ်ဖို့ကြိုးစားနေတာတော့ဘယ်ကောင်းနိုင်ပါတော့မလဲထွေးစိန်သည်သူတို့အပါမှအတာအရာထသွားတော့တယ်ဆော့ဆော့ကရန်ဖြစ်စင်ကမတ်တင်တို့ညီမပြောသည့်စကားတွေကိုပြန်လည်ကြားယောင်မိပြီးတိမ်းမြကိုအလိုလိုအားနာနေမိသည်သူများပြောတာတော်ရုံဆိုကြောက်ခံနိုင်တယ်တော့ခုတော့ကြုတ်ကလင်းကောင်မပေါ်ပဲအလေအနက်တော့မွေးထားတဲ့ကောင်မလို့အပြောခံရတာပြီးတော့ပြောသေးတယ်ကြုတ်အမေကရန်ကုန်မြို့မှာဈေးတက်ရောင်းရင်းကအယောင်းဝယ်ပန်းပြပြီးမိမရွှေလှုပ်စားတာတဲ့ကြည့်ရွှေမောင်သူ့ရင်ဘက်ကိုသူ့လက်ဖြစ်ဖိထားမိသည်တိမ်းမြသည်ပြောရင်းဆိုရင်ဝမ်းနည်းသည်လားရှက်သည်လားဒေါသဖြစ်လွန်းသည်လားမစုံနိုင်ဟီးချ၍ငိုလေတော့သည်ဖြစ်ရလေအေးမဟုတ်မဟက်လှုပ်ဆက်တွေပါမလို့တမာရှိတိုင်းဗဇက်ထဲတွေ့ရပြောနေကြတာပါအေးဒီအတွက်နဲ့ဖြစ်ဝမ်းနည်းမနေပါနဲ့သူတို့ပြောတာလဲခေါင်းနဲ့မထနဲ့ဒီဘက်နားကဝင်ဟိုဘက်နားကထောက်ပြစ်လိုက်ကြီးရွှေမောင်ကလည်းစိတ်မချမ်းမသာနဲ့ပင်ပြောလိုက်ရသည်သူ့ရင်ထဲကလည်းမကောင်းနိုင်တော့တိမ်းမြမှာပြဿနာဖြစ်ရသည်ကလည်းတခါမကတော့ဖြစ်တိုင်းလဲတဲတဲမဲမဲပဝင်းချင်းကလည်းတိမ်းမြမခံချင်မှန်းသိလေပို့ပြီးပြောချင်ဆိုချင်လေတိမ်းမြကလည်းဘယ်တော့မှအလျှော့မပေးဖြစ်ပြီးဟေးဆိုလည်းငယ်ရက်ကျော်ရွာကျော်ကြီးပင်ဒီမိန်ကလေးလေဒီရွာမှာနေနေသမျှကာလပတ်လုံးပဝင်းကျင်အရိုက်အပုတ်ကြားမှာမျောပါနေရရှာတော့မည်လားဟုပို့၍ပူပန်သွားမိလေသည်ထောက်ပြလို့ဖြစ်ပါမလားជីကြီးရဲ့ကျုပ်ကိုအမြဲတမ်းဒီစကားနဲ့ပဲစော်ကားပြီးအနိုင်ယူနေကြတာကျုပ်လေကြာလေရှက်လေပဲလဲတာတေပြစ်လိုက်ခြင်းနဲ့ကျုပ်အမေကလည်းပြောစရာဖြစ်နေတာကြည့်အောင်သူ့အကိုမရင်ငယ်ခံပြီးမှခုသူ့ညီကိုအိမ်ပေါ်တင်ပြီးလှုပ်ကျွေးနေပြန်ပြီဟဲ့နင်ဘာမှညာမှမသိပဲနဲ့မိဘကိုအယမ်းမဝေဖန်နဲ့ကန်ကြီးထိုက်မယ်ငွေမုံကနှစ်တရာအတွက်တိတ်ဆိတ်ဆင်းရရတယ်တောင်းဖေးဆိုတာလဲနင်တို့ကျေးဇူးရှင်ဟဲ့နင်တို့သားအမိကိုတလျှောက်လုံးကူညီထောက်ပံ့လာတာတိမ်းမြတီခက်လေးဆန်ဆန်ပင်မျက်ရည်စာများကိုလက်ဖမိုးဖြစ်တုပ်ပြီးနှက်ကိုပါဒီကနေ့ညစ်ပြလိုက်သည်ကျုပ်လေကြာရင်လူတက်မိမယ်ဒါမှမဟုတ်လဲကျုပ်ကိုကျုပ်တက်တင်မိမယ်အတိတ်ပဲမရှိတာတွေမပြောစမ်းနဲ့တိတ်ညီဒီလိုရွာမှာ
အများနဲ့ရောရောရှက်ရှက်လောက်ကင်မစားရအောင်ကြောင်းနေပါဆိုတော့လည်းမနေဘူးဒီရွယ်ကြမှာနေရတော့မလားတော့မတ်ရွှေမောင်ဒီတက်ပြင်းချကတိမ့်မြကိုကြည့်ပြီးပြောတဲ့မပြောတဲ့ချိန်ဆနေပြန်သည်လော်ကီစာကိုမတင်ခြင်းလဲလော့ကောက်တရာစာပေကျန်းကတက်အောင်တင်ပါလားတိမ့်မြရဲ့ညီရွာမှာမနေခြင်းဆိုတာလဲမနေရအောင်တိမ့်မြကကြီးရွှေမောင်ကိုဇက်ခနဲမော်ကြည့်သည်ဘာလဲတောက်ကိုတီလာရှည်ဝတ်ခိုင်းမလို့မဟုတ်လားတိမ့်မြနေဟာလေအပြောအဆိုအနေအထိုင်းလဲအင်မတန်ကြမ်းတမ်းနေပြီကို့မွေးထုတ်တဲ့အမေကိုလည်းနင်ပဲငါစပြောလာပြောရဲ့နင့်အပြစ်တွေကိုစေချောပြစ်ဖို့ကောင်းနေပြီဘာပဲဖြစ်ဖြစ်ငါဒီတခါရန်ကုန်သွားရင်လိုက်ခဲ့စမ်းဟိုမှာနင့်လိုအရွယ်တွေစာတင်နေကြတာမြင်ရင်နင်အားကြမယ်အပြုတ်အမှုအနေထိုင်းလဲတိတ်တိတ်မွေတာတိတ်အေးချမ်းတာနင်ပြောတလောက်နေကြည့်မပြောတော့လဲပြန်ထွက်ပေါ့အေးတိမ့်မြစိတ်ဝင်စားဟန်မပြကြောက်ပြန်တော့မယ်ဟဲ့နေအောင်မပြန်နဲ့အောင်နေဒီမှာနေစမ်းမနေဘူးမနေဘူးပြန်တော့မယ်တိမ့်မြသည်နောက်ကိုလှဲ့မကြည့်တော့အမေကိုရန်တွေ့ခြင်းသည့်စိတ်တွေတဖွာဖွာပေါ်လာပြန်သည်ဖြန်းကနေကြရောက်လာတော့လဝါပြင်ကိုတိမ့်မြရုတ်တရက်မမြင်လိုက်မျက်လုံးထဲမှာကြာကနေဖြစ်သွားသည်အမေတော်သားကိုအမြင့်ဆုံးရောက်အောင်ပို့ဆောင်မိခဲ့လေပြီတိမ့်မြပြောမိသည့်စကားတွေကလည်းခါတိုင်းထက်ပို၍ရင်တည်သွားသည်ပြောစမ်းပါကျောက်ကဘသူသမီးလဲကျောက်အဖေကဘသူလဲတီတီကြကြတည်ကျင်တယ်ကျောက်ရှက်လာပြီဒီတော့လဲအမေလဲတီးခန့်နားထောင်နေရမှဝုန်းကနေချကတိမ့်မြပါကိုဖြန်းကနေရိုက်ချလိုက်ပြီးတော့သည်ကိုတောင်းဖေထဆွဲတော့လဲမမီလိုက်ကိုတောင်းဖေကလဲတနေရာရွှေ့တိုင်းသူ့ခြေတော့ကိုတရွတ်ဆွဲနေရသေးသည်ပြောလေကဲလေပါလားတိမ့်မြငါပြောတာကိုနားမဝင်ပဲထင်ရဆိုင်နေငါမိမ့်မဲ့ရွှေမဟုတ်ဘူးဟဲ့နင့်ကိုလင်ကောင်မပေါ်ပဲမွေးခဲ့တာမဟုတ်ဘူးဟဲ့နင့်ဖေလူရုပ်မှာတေးတာကြပါကောဒါကိုငါပြောပေါ့ညားလာပြီနင့်မသိဘူးမသိနိုင်အောင်ဟဲ့မသိနိုင်အောင်နောက်တချီမတ်ငွေမုံထအလာမှာတော့ကိုတောင်းဖေကအမိအရာလှမ်းဆွဲမိသည်ရိုက်စမ်းပါတော်ရိုက်စမ်းပါလွတ်ပေးလိုက်စမ်းပါရှင်ကြီးရဲ့တေးသွားလဲအေးပါလေမငွေမုံကလည်းဒေါသတွေထွက်လုံး၍အတင်းယုံထွက်သည်တိမ့်မြနေရာမှာမလုံမရှက်ရက်လျက်သူ့အမေကိုမျက်လုံးစိမ်းများဖြင့်ကြည့်နေသည်အမလီကြည်စန်းကြည်စန်းငါကုံများကြည့်နေလိုက်တာသူကဟင်မိဘကိုစော်ကားတဲ့ကောင်မအဝီစီဂျိုးကတ်မဲ့ကောင်မငါနှစ်အတွက်ခဏအထိအသက်ရှင်လူလောက်နေတာဟဲ့မငွေမုံသည်ပြောပြောဆိုဆိုကိုတောင်းဖေဤချေရင်တွင်ထိုင်ချကရှိုက်ကြီးတငင်ငိုချလေတော့သည်တိမ့်မြငိုင်သွားသည်မျက်လုံးများအယောင်ဖြော့သွားသည်သူလူမန်းတိတက်ကလေးကအမေငိုဒီကိုမမြင်ဘူးကဲတိမ့်မြအမေကိုကြောခိုင်းလိုက်သည်ပြီးတော့ထိုနေရာမှပြေးထွက်ခဲ့၏အမေနှင့်အဝေးဆုံးနေရာသို့ပြီးတော့လူတွေနှင့်အဝေးဆုံးနေရာသို့ကိုင်ပြဿနာဖြစ်လာပြီမဟုတ်လားပြောစမ်းကြီးရွှေမုံကသူတိပီသားကိစ္စတရက်အနေဖြင့်မေးလိုက်၏သို့တော်မတ်ငွေမုံဤစကားကိုကြားရသောအခါသူအံ့ဩသွား၏အမတိပီပလားအင်းလေဟိုတနေ့ကငါစီကပြန်သွားတာပဲပြီးတော့ဘာဖြစ်ကြသေးလဲခါတိုင်းလိုပဲဆိုပါတော့ခါတိုင်းလိုမဟုတ်ဘူးအမရဲ့ခါတိုင်းထက်ပိုဆိုးတယ်မတ်ငွေမုံကစိတ်မောစွာပြောလိုက်သည်အင်းလေငါလဲထင်တော့ထင်သားပဲသူတော်တော်ရှက်နေပုံရတယ်လူတွေကလည်းခတ်ပါတယ်အေးကျမအထွက်ကတော့ရိုးနေပါပြီအမရဲ့သူကတော့ပဝင်းကျင်အကြောင်းကိုတိလျက်သားနဲ့ဘာမှခံနိုင်ရေးမရှိဘူးကျမလဲအဲ့ဒီနေ့ကစိတ်ဆိုးဆိုးနဲ့ရိုက်ပြစ်လိုက်တယ်ကြီးရွှေမုံကအထိတ်တလန့်ဖြစ်သွားသည်ဟဲ့သူခလေးပဲဘယ်ခံနိုင်ရေးရှိပါမလဲညီကတော်တော်ရိုက်ပြစ်လိုက်သလားကြီးရွှေမုံမသားသမီးလည်းမရှိတော့တိမ့်မြကိုချစ်သည်ဟုတ်တယ်အမကျမလည်းစိတ်မထိန်နိုင်တော့ရိုက်ပြစ်လိုက်တာပဲညီကလည်းအေးလှုပ်လိုက်မှဖြစ်အရန်ပဲငါပြန်မလှုပ်ပဲထားလိုက်ရအကောင်းသားဒါနဲ့အခုသူရောမသိဘူးအမကျမလည်းအမစီမြန်လာသလားလို့လာမေးတာဟင်သူဘယ်တော့ကလေးကထွက်သွားတာလဲကြီးရွှေမုံက
စိုးရင်စွာမေးသည်အဲ့ဒီနေ့ကလေးကပဲလေမငွေမုံကစိတ်မောစွာဖြေ၏ဟဲ့မိန်းကလေးတယောက်အိမ်ကထွက်သွားတာဒီတိုင်းနေလို့ဖြစ်မလားလက်ရှာမပေါ့မငွေမုံမျက်လုံးတွင်မျက်ရည်တွေဝဲလာသည်ကျုပ်လည်းဘာလုပ်ရမလဲမသိတော့ပါဘူးအမရဲ့သူအမစီမလာရင်ဘယ်မြန်းသွားတယ်လဲမသိဘူးသူတငယ်ချင်းထွေးစိန်တို့အိမ်သွားမင်းကြည့်လေဒီလိုအေးအေးဆေးဆေးလုံနေလို့ဖြစ်မလားမင်းကလေးဟဲ့မင်းကလေးမငွေမုံခေါင်းငိုက်ဆိုင်ကြ၍ပြန်ထွက်သွားသည်ကြွရွှေမုံလည်းမနေသာတော့မငွေမုံနောက်သို့ထ၍လိုက်သွားလေသည်ထွေးစိန်စီရောက်တော့ထွေးစိန်ကသူ့စီကိုလည်းမလာဘူးဟုပြောသည်မငွေမုံရင်ပူရလေသည်ခတ်လိုက်တာဒီကောင်မလေးဘယ်များသွားတယ်လဲမသိဘူးသူ့ဘာကြီးအိမ်ကိုများသွားတယ်လားမသိဘူးအတော်ရဲ့ဘာကြီးအောင်သူကတစ်ဖက်ကမ်းရှိရွာကလေးတွေနေသည်လေဖြစ်ကူးသွားရသည်အင်းအဲ့ဒီကိုယ်သာမရောက်ရင်တော့ဒုက္ခပါပဲမငွေမုံကစိတ်ပူစွာမေးလိုက်သည်တခြားတော့ဘဲမှမသွားတတ်မှာဘူးငါအဲ့ဒီကိုလိုက်သွားမယ်ညီးနေခဲ့ညီးပါရင်တမျိုးဖြစ်နေအောင်ပဲကြီးရွှေမုံကပြောသည်မငွေမုံဘာမှမပြောတော့မျက်ရည်တုပ်တပတ်ကြီးကိုခေါင်းပေါင်းပေါင်း၍ကြံရစ်သည်ကြီးရွှေမုံတယောက်ထဲဘာကြီးအောင်သူတို့ရွာသို့ထွက်ခဲ့သည်ရွာမှာတိမ့်မြကိုအစင်တင်တွေ့ရမှကြီးရွှေမုံရင်အေးသွားသည်တိမ့်မြသည်ကြီးရွှေမုံလိုက်လာသည်ကိုအံ့ဩဟန်လည်းမပြဘာမှလည်းမပြောဘဲငေးတီငေးတိုင်ဖြင့်ထိုင်နေလေ၏တိမ့်မြရဲ့နင်းကတော့အေးအေးဆေးဆေးဒီမှာလာထိုင်နေလိုက်တာနင့်အမေစိတ်ပူလို့လိုက်ရှာနေတယ်ဟဲ့ကြီးရွှေမုံကအပူတပင်းပြောလိုက်တော့လဲတိမ့်မြကမတုံလို့ငွေမုံဆိုတဲ့မိန်းကလေးကလည်းခလေးကိုရိုက်လာနှက်လာလှုပ်တယ်ဆိုပဲသူ့လှုပ်ပုံကိုင်ပုံမဟုတ်လို့ခလေးမျက်နှာငယ်ရတာငွေမုံနည်းနည်းမှအသုံးမချဘူးဘာကြီးအောင်သူကစီး၍အပြစ်တင်သည်ဘာမှမသိပဲနဲ့မပြောစမ်းပါနဲ့အကိုရဲ့ဘာကြီးအောင်သူကကြီးရွှေမုံမငွေမုံတို့ထပ်ပင်အေးဆေးသူဖြစ်၏ငယ်စင်မောင်နှမတွေကွဲသွားကြတဲ့ကတငါအလုတ်ဖြင့်ဆင်းရဲချိုးတက်စွာနေပြီးယခုထက်တိုင်ပင်ထိုအလုတ်မှလွဲ၍ဘာကိုမျှလုတ်တက်သူမဟုတ်ပေလောဘလည်းမရှိလောကအကြောင်းကိုလည်းသူမသိသူ့ဘဝနှင့်သူတော့အေးချမ်းတည်သာပင်ညီမမငွေမုံတယောက်ထဲသာဘဝမှာအမျိုးမျိုးဖြစ်နေသည်ကြားရတိရသမျှနှင့်ပင်ဘာကြီးအောင်သူအတွက်အံအော်တုံလှုပ်เสียကြည့်ဖြစ်၍နေသည်နင်တို့ဟာတွေဘာတွေမှလည်းမသိဘူးတမီးမိန်ကလေးမွေးထားပြီးတော့အနေထိုင်ကလည်းမတက်ဘူးတိမ်မြကတော့ဘာကြီးအောင်သူကိုသူ့မကျင်းတဲ့ချက်တွေကိုပြောထားပြီးပြီဖြစ်သည်အကိုဘာမှမသိပါဘူးလို့ပြောနေတာတိမ်မြညီငါနဲ့လိုက်ခဲ့ကြီးရွှေမောင်ကတိမ်မြကိုခေါ်သည်တိမ်မြကမတုံမလို့ငါစကားကိုနားထောင်စမ်းမှတိတ်မြရဲ့နင့်အမေစီမသွားခြင်းရင်လဲငါအိမ်မှာနေဘာကြီးအောင်သူကစင်းရဲသည့်အပြင်တားသမီးလဲမြသည်တိတ်မြကိုအလိုလိုက်ဖို့ကလွဲ၍နိုင်နှင်းအောင်ထိမ့်သိမ့်နိုင်မည်မဟုတ်ချေကြောက်မလိုက်နိုင်ဘူးအကြီးတိတ်မြကခတ်မှမှာပဲပြောသည်သူ့မျက်လုံးများကလည်းရက်ဆက်မှကြောနေသည်နှကန်းကိုလည်းတင်းတင်းကြိုက်ထားသေးသည်မလိုက်လို့ဘယ်ဖြစ်မလဲတိတ်မြညီအမေကိုတနာဖို့ကောင်းပါရဲ့အေးဟင့်အင်းကျုပ်အမေနဲ့မျက်နှာချင်းမဆိုင်ကျင်တော့ဘူးတိမ်မြကပြက်သားစွာပဲပြောသည်မျက်နှာချင်းမဆိုင်ကျင်လဲငါအိမ်မှာပဲနေပေါ့အဲ့ဒီရွာမှာလဲမနေကျင်တော့ဘူးဒီမှာနေတော့လဲဘာထူးမှလဲတိမ်မြရဲ့ဒီပတ်ဝန်းကျင်ဟာဒီပတ်ဝန်းကျင်မှာပဲတိမ်မြတွေ့ဝင်နေသည်တိမ်မြသည်မျက်ရည်ဝင်နေသောမျက်လုံးများဖြင့်ကြီးရွှေမုံကိုမော်ကြည့်ကြည်ကြည်သူတို့တို့ခေါ်သည်ကိုင်းစိုးစံညီဘာလုပ်ချင်လို့လဲတုတ်ကိုဒီနေရာကနေအဝေးဆုံးခေါ်သွားစမှာကြည်ကြည်ရဲ့